လို့ရှိရင်အမမခိုင်နေဝေရောတခြား pride အဖွဲ့တွေရောကိုယ်တိုင်ကိုယ်ကျကိုတရားသွားတာဖြစ်တဲ့အတွက်တကယ်ကိုဝမ်းပန်းတသာဖြစ်ရပါတယ်အဲကျွန်တော်ယုံတင်ပြီးတော့ရရှိလာတဲ့ဝင်ငွေပေါ်မှာ percentage တစ်ခုအနေနဲ့ရေဘေးတွေကိုကုမဲဆိုတဲ့ဟာလေးလည်းသိရတဲ့အတွက်ရုပ်ရှင်ကြည့်ရင်တွေ့ရင်းလည်းဖြစ်ပါတယ်အဲ့ဒီလေကျွန်တော်ကလည်းကျွန်တော်လူထားတာရှိပါတယ်မှတ်တာပါတယ်ဒီပြည်နယ်ပြည်သူပြည်သားတွေကိုဘာလို့ပြန်လဲထူထောင်ရေးကိုရောကယ်ဆယ်ရေးကိုရောညီမတို့လူငန်းမှုအတွက်ကိုအစီအစဉ်လေးလုပ်ထားပါတယ်အဲ့ဒီအတွက်ပေါ့နော်ဟိုပြည်သက်အတွက်လည်းကုသိုလ်ရမယ်အလုပ်ကလေးတစ်ခုပေါ့နော်ဟုတ်ရောက်ပြပြီးရဲ့အကျိုးမြတ်ပေါ့အဲတချို့လေးတချို့ပေါ့နော်ကျွန်တော်ကပြန်လည်ထူထောင်ရေးမှာလဲထပ်ပြီးတော့တူသွားပါအောင်လေတတိုင်းဆက်ဆိုင်ဆိုအခုလိုရေဘေးတင်နေဟိုတော့ခါကြုံရတဲ့အချိန်မျိုးမှာသူတို့ရုပ်ရှင်ကြီးကယုံတင်ခွင့်ရသွားတာအကြီးလည်းဒါပြောမယ်ဆိုဟိုအကောင့်ရဲ့တတိုင်းဆိုင်ပေါ့နော်အစိုးရအကောင့်လားအကောင့်ရဲ့အစိုးရမသိဘူးအဲ့လိုမျိုးလေးအမှတ်တရအရောဖြစ်သွားတယ်ဟုတ်ပါနော်ဒီအချိန်မှာကအကောင့်လုံးကလည်းတစ်ခက်ခဲဖြစ်နေရဲ့အလုံးလည်းစိတ်ညစ်နေကြတဲ့အချိန်မှာပေါ့နော်အဲတဲတို့အခုလိုလေးမလွှဲတာမချောင်တာလေးလှုပ်လိုက်ရတဲ့အတွက်အရှုံးဆုံးအနည်းငယ်တောင်းပန်ပါတယ်ပထမဆုံးပေါ့နော်အဲ interview တွေတက်တဲ့အခါမှာလည်းညီမတို့ဟိုဘယ်လိုပြောရမလဲနားလည်ပေးဖို့လည်းပြောချင်ပါတယ်ရှင်ဒီလိုချိန်လေးမှာတက်တက်ဆက်ဆိုင်လေးဖြစ်သွားတာညီမတို့ကကြတော့ဒီတကားပြင်ညီမတို့ကပြီးလို့ရှင်နောက်တကားကလည်းလောက်ရတော့မှာဆိုတော့မဖြစ်မနေအချိန်ဒီမှာဂျင်းတဲ့ချက်သေးရောက်နေရလဲဖြစ်တယ်ပေါ့နော်အဲဒါပေမဲ့လည်းညီမတို့ကဒီပေါ့နော်ဒီသူချစ်ခင်ဆိုတဲ့ရုပ်ရှင်စကားကြီးကိုလာရောက်ကြည့်ရှုအားပေးလို့ရှင်အလူတန်းလေးတစ်ခါလေးလှုပ်လို့ရအောင်ညီမတို့ဒီရုပ်ရှင်စကားကြီးကနေထွက်လာတဲ့အဲရုံဝင်ငွေတွေကိုပေါ့နော်ညီမတို့ဒီဒီပြည်တဲ့ပြည်သူပြည်သားတွေကိုဘာလို့ပြန်လည်ထူထောင်ရေးကိုရောကယ်ဆယ်ရေးကိုရောညီမတို့လူငန်းမှုအတွက်ကိုအစီအစဉ်လေးလုပ်ထားပါတယ်အဲ့ဒီအတွက်ပေါ့နော်ဟိုပြည်သက်အတွက်လည်းကုသိုလ်ရမယ်အလုပ်ကလေးတစ်ခုပေါ့နော်ဟုတ်ကနအိုးပေါ့နော်မခန့်နေဝေစီမှာချောတို့ကြားကြားချင်းရေးပေးဟိုအဲ့အဲ့ဟာကြားကြားချင်းသတင်းကြားကြားချင်းချောတို့ကမခန့်နေဝေစီမှာကိုအုပ်စုတွေကိုအဖွဲ့တွေပေါ့တိုင်ပင်ပြီးတော့ကနအိုးအနေနဲ့ပေါ့သိန်းတရာရဲ့လိုအပ်တဲ့ပစ္စည်းလေးတွေကိုသွားလှူထားတာပေါ့နော်အဲ့နောက်ပြီးတော့ဒီရာကိုပြပြီးရဲ့အကျိုးမြတ်ပေါ့အဲတချို့လေးတချို့ပေါ့နော်ကျွန်တော်တို့ကပြန်လည်ထူထောင်ရေးမှာလည်းထပ်ပြီးတော့တူသွားပါအောင်မင်းဘိုးလေးဟိုလေး online ပေါ်မှာတင်ထားရယ်ပေါ့နော်ဘိုးကဒီမတီးပြီးတော့ fan လေးတွေဇာတ်နေအလူငွေလေးတွေရရှိထားရတယ်ရှိတယ်ဘိုးဒီရဲ့ပိုင်းလေးတွေမှာအားလို့အဲဘိုးမနေ့ပြန်တပတ်ခါဆိုလို့ရှိရင်အဲ့ဒီရရှိထားတဲ့အလူငွေတွေအားလုံးလည်းသွားရောက်ပြီးလူတန်းဖို့လည်းရှိပါတယ်အဲပြီးတော့ဘိုးတို့ဒီရက်ကလည်းအရင်ကတည်းကကြိုတင်၄၅၆လကတည်းကကြိုတင်ဒီရက်တည်းကထွက်ထားပြီးသားဖြစ်တော့ပေါ့နော်ဒီလိုပွဲလေးလုံးပြီးလုံးဖြစ်သွားတာပေါ့နော်အဲ့ဒါလေးကိုလည်းနူးညွန့်နဲ့တောင်းပန်ပါတယ်နားလည်ပေးဖို့လည်းမျှော်လင့်ပါတယ်ရှင်ဟုတ်ကျေးဇူးတင်ပါတယ်ပဲနည်းပြောချင်တယ်တကယ်လဲကိုကျေးဇူးတင်ပါတယ်ဟိုဒီလိုခက်ခဲတွေဓာရီရနေစိတ်အဆင်မပြေတဲ့ဓာရီရနေမှာလာအားပေးတာဆိုတော့လေကျေးဇူးတင်ပါတယ်ခင်ဗျလာအားပေးပြီးတော့ကျွန်တော်ရုံတင်တဲ့ခါမှာလဲလာအားပေးတဲ့ပရိသတ်တွေအတွက်လဲကျွန်တော်တို့အကျိုးရှိစေမှာပါရုပ်ရှင်လဲကြည့်ရင်လူပီးသားလဲဖြစ်ရင်ပေါ့လေကျွန်တော်လဲဒီနေ့မှသိရတာအဲကျွန်တော်ရုံတင်ပြီးတော့ရရှိလာတဲ့ဝင်ငွေပေါ်မှာ percentage တစ်ခုအနေနဲ့ရေဘေးတွေကိုကုမဲဆိုတဲ့ဟာလေးလဲသိရတဲ့အတွက်ရုပ်ရှင်ကြည့်ရင်တွေ့ရင်းလည်းဖြစ်ပါတယ်အဲ့ဒီတော့လည်းကျွန်တော်လူထားတာရှိပါတယ်မှတ်ပါတယ်တခုပြောက်ချင်းစီလေကိုယ်တိုင်လည်းတုံးနေကြတာပဲဟုတ်တနိုင်ပေါ့လေကိုယ်တိုင်ရတိုင်ရပဲကိုဟုတ်စပစ်ကလေးကဟုတ်တယ်စပစ်ကလေးကလည်းဥမာဘိုးတို့ဆိုလဲသူတို့ဥဆောင်ပြီးတော့လူငွေကောက်ခံပြီးတော့လူကြတာလည်းရှိတယ်အဲ့လိုပဲကိုကျော်တို့ရောကျွန်တော်တို့ရောကိုနိုင်တဲ့တော့လူကြပါတယ်ဆိုလို့ရှိရင်အမမခိုင်နေဝေရောတခြား pride အဖွဲ့တွေရောကိုယ်တိုင်ကိုယ်ကျကိုတရားသွားတာဖြစ်တဲ့အတွက်တကယ်ကိုဝမ်းပန်းတသာဖြစ်ရပါတယ်ဘိုးတို့လည်းဒီမအားတဲ့ကာလတွေမှာတော့ဒီကိုရီးယားရှိတဲ့အနုပညာရှင်နဲ့ပတ်ဝန်းကျင်ရတာဖြစ်တဲ့အတွက်တကယ်လည်းဟိုအဲ့ဒီအလူကိုကြည်လုံးမိပါတယ်အထပ်ပြီးတော့လည်းကိုယ်တိုင်ကိုယ်ကျပတ်ဝန်းသွားဖို့အထပ်ပြီးတော့အဲ့ဒီနေရာတွေအရအောင်သွားပြီးတော့လူရင်းအားစိတ်ရင်းအားငွေရင်းအားနဲ့တိုင်နိုင်တဲ့လောက်ပတ်ဝန်းသွားဖို့လည်းအများကြီးရှိပါတယ်ရှင်ဟုတ်
အခုချိန်မှာအကုန်လုံးကပေါ့နော်ထပ်တူစိတ်မကောင်းဖြစ်နေကြရတယ်စိတ်မကောင်းဖြစ်နေကြတဲ့ကာလပါအကုန်လုံးကိုကြည့်လိုက်လို့ရှိရင်ဘုရမမဟုတ်ပါဘူးပြည်သူတွေအကုန်လုံးပေါ့နော်သူတို့မှ1000ရှိလို့ရှိရင်900လို့ကြရတယ်အကုန်လုံးကကိုတက်နိုင်တဲ့ဘက်ကနေအတက်တယောနဲ့ဝင်ပြီးတော့ကုညီကြရတယ်ပေါ့နော်ဟိုအလူငွေကောက်ပေးရသူသွားခဲ့ပေးရသူဒါဆိုဘုရမလုံနိုင်တဲ့အရာတွေပေါ့နော်အဲ့အတွက်ကြောင့်မလို့ကြည့်ရတာအရင်လဲအားရတယ်အရင်လဲဝမ်းသာတယ်ဟိုကိုပြည်သူချင်းချင်းလို့စိတ်လွန်းတာလည်းအရင်ဟိုကျင်နေမိပါတယ်ဟုတ်ဟုတ်ကျွန်တော်တို့အစီအစဉ်ရှိပါတယ်ဒီဟာဒီယုံတင်ပြီးတဲ့အခါကျလို့ရှိရင်ကျွန်တော်တို့အဖွဲ့လိုက်လဲသွားလို့ရှိပါတယ်အခုဖြစ်တဲ့နေရာတွေကလည်းအများကြီးပြန်လည်ထူထောင်ရေးတယ်လည်းအများကြီးလုပ်ရမှာဆိုတော့သူတို့ကိုပြီးမှာမဟုတ်ပါအချိန်တစ်ခုကိုယူပြီးမှာကိုလောက်ကြရမှာဆိုတော့ကျွန်တော်တို့လည်းဆက်ပြီးတော့လုပ်ပါမယ်အဲဆောင်ပြစ်တွေဆိုတာလည်းဒါဟိုကောင်းတဲ့အမှုလုပ်တာဖြစ်တဲ့အတွက်ကြောင့်လို့အားရတဲ့အချိန်ကိုအကုန်လုံးညှိနှိုင်းပြီးတော့ပုံဆက်ပြီးတော့ဗာပြစ်ကြတာများသွားဟုတ်လို့မျိုးဟုတ်ဟိုခုခင်တဲ့အဖွဲ့နဲ့ကလောဘက်ကိုဖက်ထုတ်ကြရင်ဟိုပြန်လဲထူတာရေးအတွက်ပေါ့နော်ကလောမှလည်းရေးလဲကြတာရေးဆိုတဲ့အတွက်ကြောင့်ဒီကလောကလည်းခုကဟိုအရင်ကခဏခဏသွားခဲ့ရတဲ့မျိုးဖြစ်တဲ့အတွက်ကြောင့်လည်းငယ်ငယ်လေးနဲ့အများကြီးရှိရဲအဲ့ဒါကြောင့်မလို့ကိုယ့်ဘက်ကနေပေါ့နော်ဟိုလဲတက်နိုင်တဲ့ဘက်ကနေပြီးတော့တာပြီးတော့လောဘပေးတယ်အားမငယ်ပါနဲ့အားလုံးတူတူရှိနေပါတယ်တက်နိုင်တဲ့ဘက်ကနေအကုန်လုံးဝင်ရောက်ပါဝင်ဝင်ရံနေပါတယ်လို့ပြောချင်ပါတယ်ဟုတ်ပါတယ်ဟိုပါပဲပေါ့နော်ဟိုဘလိုပြောရမလဲဟိုပို့လက်တက်နိုင်တဲ့ဘက်ကနေကုညီပေးနေတယ်ပြီးတော့အများကြီးလက်စွပ်တောင်းပေးနေပါတယ်လို့ပြောချင်ပါတယ်